There's a little time be with no kid on me. I'm not gonna lock with you to pay a sudden like it's a let me and now tricking in my leg, swimming out too late. Don't be chicken town. My sa better. The cool go. Along the boat, I'm a million mark. Come here. Can I tell you? She ain't no blue. You chamber zero. Turn it to turning alone. A sequence on him. Timber zero. In the yard, if you're a savvy roll, don't the mule. You'll be well. Ming lava, you dig. I got Uncle Wayne. Okay, well, in a tow. Sasaji, I wrote the cinema. Young me, Tabby, me. Now by my road, Chino, the gate, near slow.ยาวเวียยาวตัวจ้าบาร์เอ็ดดีที่เชียร์นี่ทายาตอนนี้อันนี้เนี่ยพี่ว่าไม่สวยเนาะกูว่าการเล่นปุ๋ยตาซีมาญาณีลงนี่พี่ว่าสิยิ่งมาเลยจูซาทาร์ดีอาบาร์เอ็ดที่สุดมาเลยที่สุดมาเลยมิงลาวะกูจะมิงลาวะกูมีเลยพี่ว่าอ่ะไม่ยาวลงโอ้ไม่ยาวบาร์เอ็ดทำไมเอ้ยยิ่งมาเราอยากจะเล่นที่เชียร์พี่เนี่ยเลยตัวยันก็จะนักลูไล่เนี่ยผมจะมองนะถ้าพี่แม่ต้องเอ็นจีเลยเนี่ยเอาลงโออาการโอสุราเนี่ยลิดีแต่เช่นมันปวดตายเด้อโอยังไม่เลยไม่ตายอยู่มันตายแล้วไม่ดีแต่เช่นอ๋อแล้วจีนอ๋อแล้วเมิงกลิสุเมิงกลิแต่เนี่ยจีนอ๋อแล้วมาจ้าวรอด้าเด็กสามพี่น้องนะอาการปวดอายาจีนอ๋อสุราวะนะยังไม่ที่มาโอโอชีส่วนตีพี่ลูไม่ย้ายไล่กูรับพี่นะแต่เช่นปงเสียอายาAlo, dah jono amie mana? Jisu jemari bu. Kesannya amie lu rati jemari kaya? Kiri bayo ni tak siap lu ni tak lama. Wah, ku ngai sura fashion lebe. Ai time bu, orang jono. Ku ngai kiri time bu. Ha, ai time. Tapi mahu muiye ni dah mahu. Muiye alo, uki mahu sura punya ni mahu. Ku ngai kiri lah. Ku ngai kiri ha. Jauh jali kiri. Jauh jali kiri, mungkin lihat supaya le.ဆိုတော့အင်္ဂလိပ်ကမြာနည်းနည်းပို့ပြီးတော့ကျူးစားရတဲ့အပိုင်းမှာရှိတာပေါ့နီးနော်ဂျာလီကတော့ကုကီနဲ့ကုဂျာလီကီကိုဆူရတာဆိုတော့သူ့မှာတော့သူ့မှာတော့သိမသိလဲကိုကိုတော့မသိလဲမေးယူရတယ်ဆိုတော့ဒါကိုသူကထက်ချက်မကွာခုနပြောသူလိုက်ပြီးတော့ဆူနေနေဆိုတော့သူ့လည်း
ကိုအနေနဲ့ရောအားပေးအားပေးပါတယ်ဗောနော်ကျေးဇူးပါကျေးဇူးတင်ပါဘယ်စီဆလန်ဆာအဲ့တော့အခုရေဆလန်ဆာနောက်ဦးစလုံးကိုပထမဆုံးဘာပြောချင်ပါသေးလဲခင်ဗျာပြီးရင်တော့အခုတူးကိုရွေးရတော့မှာဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ဘာပြောချင်လဲဆိုတော့ဒီတချင်းကိုနှစ်ယောက်လုံးဘေးအမြတ်မြတ်တာဝန်ကြီးကြီးဆိုသွားပေးရအတွက်ကျေးဇူးတင်ပါတယ်။တချင်းရလဲဘာမှပြောစရာမရှိသလိုဖျော်ဖြေမှုအရာလဲတကယ်ဟိုပရိုတွေလိုမျိုးကိုနှစ်ယောက်ဖျော်ဖြေသွားကြတဲ့အတွက်လဲပေးသက်တွေကိုစားကျေးဇူးတင်ပါတယ်။မဖြစ်မနေအခုဒါပဲတယောက်တက်မယ်တယောက်ကျန်ခဲ့မယ်ပေါ့နော်။ဟိုဖြုတ်တယ်လို့ထားခဲ့တယ်ဆိုတဲ့စကားကြီးကိုမသုံးကျင်တော့ဘူး။ဘာဖြစ်လို့ဆိုတော့ကျန်ခဲ့တဲ့လူကမတော်လို့မဟုတ်ဘူး။ညံ့လို့လည်းမဟုတ်ဘူး။တက်သွားတဲ့လူကလည်းဒီလူနဲ့အရန်ကွာနေလို့လည်းမဟုတ်ဘူးပါသေးလားတယောက်တော့အခုယူရတော့တွေးပြီနော်ဖြေပါတွေးပြီဆိုပြီးတော့သူကြာနေရအာဟဲ့ကျွန်တော်နောက်လုတ်ချင်တာဒီအဲ့လိုကလိချင်တာရုပ်ဒုက္ခတွေအများကြီးရှိအဲ့တော့အာကောက်ကိုယူလိုက်ပါကံပေးလိုက်ချင်ဒီမှာတော့အောက်မှာသင်းတိုက်တဲ့ချိန်တော့လို့ရှင်ပဲညာပဲတကယ်ရွေးတဲ့အချိန်မှာပဲဒီမှာသူစင်ကောင်းပြတယ်ပေါ့သူလူငယ်ကြီးပွဲသွားပြီပေါ့ကိုလည်းစင်ကောင်းပြသွားတယ်ဒီဘက်ကညီမနေနဲ့ရှင်နေကပြောချင်တဲ့စကားများရှိပါသေးလားခင်ဗျ Are you all my personal dream ဒီစင်တီပါလာတာပဲအများကြီးကျေးဇူးတင်ပါတယ်ကျေးဇူးတင်တိုက်သူအားလုံးကျေးဇူးများကြီးတက်โอเคနောက်တော့ညီမတို့ပြောပါဘာမှပြနေတာအဆုံးမဟုတ်သေးဘူးနော်ဘာမှပြနေဘာမှပြနေအစေးစေညီမလူပြညာလို့တည်းလုံလို့ရတာပဲအဲ့ဒါတကဒါရှုံးတာမဟုတ်တာဟမ်ရှုံးပေးလို့ပဲရမှာလေဟလာရှုံးတာမဟုတ်ဘူးနော်ဒါရှုံးတာမဟုတ်တာလေညိုက်လို့ပြနေရပါတယ်စနော်โอเคမုန်းနေနော်မုန်းနေဒီလိုပဲvoice memo like and share လုပ်ဖို့မေးပါနဲ့